တော့ဒါပြန်ကဓမ္မတွေအငဲရရှိရလားမရှိပါဘူးတဲ့ဒါရင်ဒါဖြင့်ကိုဟာကိုယနေ့ပြောကျင်တာကရဲရဲတင်းတင်းနဲ့တခါတည်းပုဂ္ဂိုလ်တ attva မရှိတာဘူးကိုခန္ဓာထဲမှာမှုန်နိုင်တော့မှုန်ပြီးတော့သိအောင်လုပ်ရမယ်မှန်ပါပါဘုကမောင်တပည့်ကြကြားပါဘုရားနိုင်ကိုခန္ဓာထဲမှာမှုန်တယ်လို့သိအောင်လုပ်ရမယ်ဗျာမှုန်နိုင်တော့မှုန်ပြီးပုဂ္ဂိုလ်တ attva လုံးဝမရှိဘူးလို့ဆုံးဖြတ်ချနိုင်တော့လုပ်လို့ရှိရင်အဲ့ဒါသတ္တဗာအမြင်လို့သာမှတ်ပါမှန်ပါပါဘာမှအငယ်ရရှိသေးတယ်မရှိပါဘူးမရှိတော့ဘူးဆိုလို့ဖြင့်တဲ့ဒါကဒိဋ္ဌိနဲ့ဝိဇိကိစ္စပြုတ်ပြီးသားပုဂ္ဂိုလ်ကြီးအမြင်ဟာဒီမြင်ပဲလို့ဘုရားကသေချာတောင်းခန္ဓာမှန်ပါပါတပည့်ကြပါလားဘာပြုတ်တဲ့ပုဂ္ဂိုလ်ကြီးအမြင်နော်ဒိဋ္ဌိနဲ့ဝိဇိကိစ္စပြုတ်တယ်အဲဒိဋ္ဌိနဲ့ဝိဇိကိစ္စပြုတ်တဲ့ပုဂ္ဂိုလ်ကြီးအမြင်နော်မှန်ပါဒီမြင်လာပြီလို့ရှိရင်ဒကာဓမ္မတို့အခုဒီကဲဒါဖြင့်သောတာပန်ပုဂ္ဂိုလ်သောတာပန်တည်ပြီးတဲ့ပုဂ္ဂိုလ်ကြီးအမြင်ဟာသေချာပြီနော်သေချာတော့သူကနေပြီးဒီကာလမနေ့ကဘုန်းကြီးကဟောခဲ့တယ်မဲနောက်ကဖိုလိုက်တဲ့ဟေဖိုနှစ်ကြိမ်သုံးကြိမ်လိုက်တယ်တမျိုးပြောခဲ့မှန်ပါဝိပဿနာနောက်ကလည်းဖိုလိုက်တဲ့ဟေမှန်ပါမနေ့ကပြောထားခဲ့ပြောတယ်ဇကာဆက်ထားခဲ့တယ်ဇကာဓမ္မတွေသိပြီးသားဖြစ်ပါလိမ့်မှန်ပါဖြစ်ဘူးလားဖြစ်ပါတယ်မဲနောက်ကလည်းဖိုလိုက်တယ်အဲ့ဒါတော့နှစ်ကြိမ်သုံးကြိမ်လိုက်မှန်ပါဝိပဿနာနောက်ကတော့ဖိုလိုက်ပါဖိုလိုက်အများကြီးလိုက်ဘုရားဝိပဿနာနောက်ကတော့ဘုရားကြီးလိုက်ဖို့စိတ်တွေအများကြီးလိုက်တယ်ဖို့ဇောတွေအများကြီးလိုက်ရှင်းပြီနော်ရပါပြီမဲနောက်ကတော့ဘုရားကြီးလိုက်ဘယ်နှစ်ကြိမ်သုံးကြိမ်ပဲလိုက်အဲဝိပဿနာနောက်ကတော့အများကြီးလိုက်အဲဖို့အများကြီးလိုက်တယ်ဆိုတော့ဒကာဓမ္မတို့အမှန်တန်ရှင်းတော့ပါပြီတဲ့ဒါဖြင့်ဖို့ဝင်စားတဲ့အတိတ်ပဲလေနည်းနည်းရှင်းပြပါမယ်နော်ကံကနာကိုကိုကြည့်ပါတဲ့ဒကာဓမ္မတို့ကနာကိုကြည့်လိုက်တဲ့အခါကျလို့ရှင်ဖြင့်သာမတတဲ့ပုဂ္ဂိုလ်မှာဓမ္မဖြစ်ဓမ္မပြတ်တာလေးတွေမတွေ့ပဲဘူးလေတွေ့ပါဘူးအဲဓမ္မဖြစ်ဓမ္မပြတ်တာလေးတွေတွေ့နေတာကကဲဥပအောင်စဉ်းစားတာဘ ᱹ အမြင်တော့ညသောတာပန်သောတာပန်ပုဂ္ဂိုလ်မှန်ပါသောတာပန်ပုဂ္ဂိုလ်ဆိုတာသောတာပတိဖို့ပုဂ္ဂိုလ်ကိုဆိုသည်ရှင်းပြီနော်သောတာပန်ပုဂ္ဂိုလ်ဆိုတာကသောတာပတိဖို့ပုဂ္ဂိုလ်ကိုဆိုသည်ကောင်းပြီအဲ့ဒီပုဂ္ဂိုလ်ကဓမ္မလေးတွေဖြစ်ပြီးဓမ္မလေးတွေပြတ်တာကိုမြင်တော့တယ်သူပါမြင်ပါလိမ့်ဓမ္မလေးတွေမြင်ပါလိမ့်ခန္ဓာကိုယ်ထဲမှာဓမ္မလေးတွေပြတ်လိုက်ဓမ္မလေးတွေပြတ်လိုက်ဓမ္မလေးတွေဖြစ်လိုက်ဓမ္မလေးတွေပြတ်လိုက်အဲ့ဒါသောတာပန်ပုဂ္ဂိုလ်ကမြင်နေတယ်မက္ကနဲ့မြင်ပြီးဒီကလာနေတော့မြင်ပြီးဒီကလာဒါလေးတွေမြင်မတ်တန်နဲ့တခါလေတဲ့ဒီမြင်တာလေးတွေဟာဒကာဓမ္မတို့သောတာပန်တိဝိဒါဖြစ်နေတော့ပထမတော့ဒါမြင်သေးတာပဲသူခေါင်းကပြောတယ်လေးကျင်းနဲ့ပေါ့လေဗျာရဲတဲ့နဲ့မြင်မလားမြင်ပါလားမြင်ရကနေပြီးဒီကလာသူကတော့ဒကာဓမ္မတို့ဒါဒုက္ခသစ္စာပဲဒါဒုက္ခသစ္စာကိုပိုင်းခြားတယ်သမုဒိယသစ္စာပဲတယ်ဒါတွေမလားတော့ရှားဆိုဒုက္ခသစ္စာဒီဖြစ်တဲ့ချုပ်ပြီးနိရောဓသစ္စာကူးသွားတာမှန်ပါလားနိရောဓသစ္စာကူးသွားတော့ဖြစ်ပြကနေပြီးမမပါပဲနဲ့ကူးသွားဒဂရမရဘယ်လိုကူပါလဲဖြစ်ဖြစ်ကနေပြီးဒုက္ခသစ္စာပိုင်းချာနိရသစ္စာမျက်မှောက်ပြုဒီလိုမလာတော့ဘူးသမုဒိယသစ္စာပဲဒီလိုမလာတော့ဘူးသစ္စာလေးရတဲ့နဲ့မလာတော့ဘူးဒီခါတိုင်းဒုက္ခသစ္စာလေးချုပ်ပြီးနိရသစ္စာပေါ်လာတာပဲသဘောကျဒုက္ခသစ္စာချုပ်ပြီးတော့နိရသစ္စာပေါ်လာကောင်းပြီဒုက္ခနိရသပေါ်လာဒါနိရသစ္စာဒီကဖို့ဇော်ရပေါ့ဗျာမှန်ပါဘူးဥပဒနာချုပ်သွားပြီဥပဒနာနောက်ကဗာလိုက်လားဖို့လိုက်ပါဖို့လိုက်လားမလုံးဝမပါဘူးဟုတ်ပါအောင်မလုံးဝမပါဘူးဟုတ်ပါတယ်နော်ဒါပြန်ဖို့ပဲဖို့ဒီကားလဲဆိုရင်ဖြင့်ဒကာဓမ္မတို့ဘာနဲ့သူနဲ့တဲ့နေတုံးဆိုတော့အိုးဒုက္ခချုပ်တဲ့နိဗ္ဗာန်နဲ့တဲ့နေတယ်ဟုတ်တယ်ပထမဖို့နဲ့လည်းတဲ့မှန်ပါပထမဖို့ချုပ်သွားပြန်ဒုတိယဖို့နဲ့တဲ့နေတာမှန်ပါပါအဲနိဗ္ဗာန်ကအမြဲပေါ့ဗျာမြဲပါဖို့ကတော့အလှဲ့နဲ့ဆုံးနိုင်မလားဆုံးနိုင်ပါဘူး။ဒါရင်ဘုရားကနိဗ္ဗာန်ံဖလတ္တ။ဟင်ဒုတိယလည်းနိဗ္ဗာန်ံဖလတ္တမလားဘူးလား။နောက်တတိယရောနိဗ္ဗာန်ံဖလတ္တ။နိဗ္ဗာန်ကြီးတွေ့နေတယ်။ဒါပြန်နိဗ္ဗာန်ဘယ်လောက်တောင်တွေ့နိုင်ကြုံလို့ပြောလို့ရှိရင်အရေးတော့မရှိဘူး။မှန်ပါဘူး။တော့ကြ။ကြပါဗျာ။နိဗ္ဗာန်ဘယ်လောက်တွေ့ရမှာ။အရေးတော့မရှိအောင်တွေ့လို့ရှိရင်ဖြင့်တဲ့ဒကာဓမ္မတို့ကနိဗ္ဗာန်ဒီဒါဖလတ္တမှာဘာဝင်စားတာလို့တော့မှတ်လိုက်ပြီတော့။မှန်ပါဘူး။ဖို့စိတ်နေနေတော့တာ။မှန်ပါဘူး။ရှင်းပြီနော်ရှင်းပါကောင်းပြီနှစ်ပြင်မှာပူရှင်းမတော်ကြအောင်သာသာ